Hello, coffee ချင်းမြတ်တို့များအားလုံးပဲမင်္ဂလာပါ။ coffee မြတ်ဝရီယာနေ့ပြန်လည်ကျေးဇူးပါတယ်။ဒီဘက်မှာတော့ကျွန်တော် coffee cherry လေးတွေကိုခူးလာပြီးတော့6လမ်းနဲ့အတွင်းမှာရှိတဲ့ processing အပိုင်းကိုကျွန်တော်ရှင်းပြမယ်ပေါ့နော်။အဲ့လို processing မှာဆိုလဲတပောင်တစ်နီးနဲ့အ6ခန်းနဲ့နီးရယ်ပြီးတော့ရေကိုသုံးပြီးတော့အ6ခန်းနဲ့နီးပေါ့နော်။အဲ့နီးတွေကိုကျွန်တော်ဒီဗီဒီယိုလေးမှာရှင်းပြမယ်။ဒီဗီဒီယိုလေးကနည်းနည်းတော့ရှည်သွားလိမ့်မယ်။ဒါပေမဲ့လည်းဒီဗီဒီယိုလေးကိုကြည့်ပြီးတော့ coffee processing ကိုဘယ်လိုလုပ်ရတယ်ဆိုတာကိုသဘောပေါက်နားလည်သွားလိမ့်မယ်လို့ကျွန်တော်ကတော့ယုံကြည်တယ်။ပြီးတော့တရားတာ coffee ချင်းမြတ်နုံတဲ့သူဆိုရင်ဒီဗီဒီယိုလေးကြည့်ပြီးတော့ coffee တစ်ခွက်ဖြစ်လာဖို့ကိုဘယ်လောက်ထိအချိန်ယူရတယ်ဆိုတာကိုကောင်းကောင်းနားလည်သွားလိမ့်မယ်လို့ကျွန်တော်ကတော့ယုံကြည်တယ်။အဲဒါကြောင့်ဗီဒီယိုလေးကိုအခုပဲစားလိုက်ရအောင်ဗျာ coffee processing မှာကျတော့အချင်းချင်းအဖြစ်ကျွန်တော်သတ်မှတ်ရမယ်ဆိုရင်နှစ်မျိုးပဲရှိတယ်အဲ့ဒါကတော့ natural process နဲ့ wet process ပေါ့နော်ဒါကတော့အချင်းချင်းအဖြစ်ဒီနှစ်မျိုးပဲရှိတယ်ဒါပေမဲ့လည်းဒီ wet process မှာကျတော့ကျွန်တော်တို့အမျိုးမျိုးကွဲသွားတယ်အဲဘာကွဲသွားတော့ဆိုတော့ wet fermented dry fermented and canya wash ပြီးတော့ semi wash လို့ခေါ်တဲ့ honey process နောက်တစ်ခုကတော့ cool wet ပေါ့နော်အဲ့ဒါကတော့ Indonesia မှာပဲသုံးတဲ့ processing ပေါ့နော်ဟုတ်ပြီ natural process ကကြတော့ဒီရှင်ဆွဲ process ပဲပေါ့နော် channel process တွေကတော့ဒီနောက်ပိုင်းမှာ adopted လောက်လာတဲ့ process တွေလို့ကျွန်တော်တို့သတ်မှတ်ယူလို့ရတယ် natural process ကတော့ကျွန်တော်တို့ copy စတောက်ပြီးဆိုခဲ့ရအောင်ဒီ process နဲ့ပဲကျွန်တော်တို့ copy တွေကိုစပြီးတော့တောက်သုံးသုံးဆွဲခဲ့တယ်ပေါ့နော်ဟုတ်ပြီ natural process မှာကြတော့ကျွန်တော်တို့အဓိကအဖြစ်ကတော့ကျွန်တော် specialty အတွက်ကိုပဲပြောတော့မယ် specialty အတွက်မှာဆိုရင်တော့ဒီ selective picking ပဲပေါ့နော် selective picking ပဲအဲ coffee မဲ့တဲ့အသီးလေးတွေကိုပဲရွေးခူတယ်အဲအဲ selective picking ကိုသိချင်ရင်တော့ကျွန်တော်ဒီမှာ video ဆက်လေးထည့်ပေးထားမယ်အဲ selective picking မှာကြတော့မဲ့တဲ့အသီးလေးတွေပဲရွေးခူတယ်ရွေးခူပြီးတော့အဲ့မဲ့တဲ့အသီးလေးတွေကိုခူလာပြီးတော့ကျွန်တော်တို့ washing station လို့ခေါ်တဲ့ဒီ coffee ကိုခူလာပြီးတော့ရေထဲကိုထည့်လဲပေါ့နော်ရေထဲကိုတန်ဆင်တယ်တန်ဆင်တယ်အဲ့ဒါကလည်းဘာအကြောင်းတုံးဆိုတော့ coffee ကိုထည့်လိုက်တဲ့အချိန်မှာမြုပ်တဲ့အသီးတွေကိုပဲရွေးတယ်ပေါ်လာတဲ့အသီးတွေကိုကြတော့ဖယ်တယ်ပေါ့နော်ဖယ်တယ်အဲ့ပေါ်လာတဲ့အသီးတွေကြတော့ကျွန်တော်တို့ဒီ commercial ဘက်ကိုသွားတယ်ဟုတ်ပြီအေးအဲ့ဒါပြီးတော့အဲ့ဒီရေဒီပါးကြီးဆေးပြီးတဲ့အချိန်မှာပဲအဲကျွန်တော်တို့ကထပ်ပြီးတော့ရွေးရတယ်ဒီခါလေးကျရင်ခူးတဲ့အချိန်မှာ selective picking လေးပဲခူးတယ်ပေါ့နော်ဒါပေမဲ့လည်းခါလေးမှာအစိမ့်နေလို့ပြီးတော့ဘယ်လိုပြောမလဲအရင်မှဲ့တာတို့ကတော့ပါလာတက်တယ်ပေါ့နော်အရာဒီကိုပြန်ပြီးတော့တန်ဆင်တယ်ပြီးတော့ specialty တွေကတော့သူတို့လိုချင်တဲ့ size ရှိရပေါ့နော် eye size ကိုပဲသူတို့လက်ခံတယ် eye size မပြည့်ဘူးဆိုရင်တော့ကျွန်တော်ခွဲပြီးတော့တားတာတွေကတော့ commercial ဘက်ကိုသွားတယ်ပေါ့နော် dry process ကတော့ဒီ coffee cherry တစ်ခုလုံးပဲ6ခံလိုက်တာဆိုတော့ဒီ wet process တွေတော့အကုန်ခွာကြမလို့တော့ဘူးအဲ့အတွက်ကြောင့်ဒီ washing station နေတစ်ခါပဲဒါလည်းယူပြီးတော့ rinse wash လို့ခေါ်တဲ့ကျွန်တော်တို့ wet ပုံစံမျိုးပေါ့နော် wet ဆိုမြန်မာနိုင်ငံက wet ဆိုလို့တော့အကြီးတွေပေါ့နော်အဲ့လိုအကြီးတွေမဟုတ်ဘဲနဲ့အစိတ်နဲ့သေးတဲ့ဥစ္စာတွေနဲ့လူတွေထက်ရှိတဲ့ wet ပုံစံမျိုးတွေပေါ်မှာအ6ခံတယ်ပေါ့နော်အဲ့ဒါတော့ပထမဆုံးအဆင့်အဲ့လို6 wet ပုံမှာအ6ခံရတဲ့အကြောင်းရင်းကလည်းအသေးတစ်ခုလုံးကိုအဲ့လိုလေဝင်လေထွက်ကောင်းနေပေါ့နော်ကျွန်တော်တို့အောက်မှာတမန်တလင်းဘုံမှာခင်းလိုက်မယ်ဆိုရင်အောက်ကကျတော့အောက်ကကျတော့လေမဝင်တဲ့အတွက်ကြောင့်တစ်ခါကြီးရရင်ပုတ်သွားတာလို့ဘာလို့ဖြစ်တတ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီ wet တွေပေါ်မှာတုံကြတယ်ပြီးတော့နောက်တစ်ခုကကျတော့လေဒီ dry process လုပ်မယ်ဆိုရင်အရင် humidity လို့မရတယ်လို့အရင် cloudy ဖြစ်နေရင်လည်းအဆင်မပြေဘူးပေါ့နော်အဲ့အတွက်ကြောင့်နေအောင်ကြီးအမြဲရနေတဲ့ရာသီဥရုမှာပဲပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဒီ dry process ကတော့ဒီ processing တွေ phase တွေမှာအချိန်အယူဆုံးလို့ကျွန်တော်တို့ပြောလို့ရမယ်ဘာလို့တော့ဆိုတော့သူကနှစ်ဘက်ကနေသုံးဘက်လောက်ထိ6တဲ့ချီတော့မဟုတ်ဘူးဒီဆိုတိုင်းစာလေးကိုတချို့ဒီ producer တွေနဲ့တချို့ buyer တွေပေါ့နော်သူတို့ရဲ့ဂျာတွေမှာ agreement ယူပြီးတော့တချို့တွေကြတော့10ပေါ့နော်တချို့တွေကြတော့လည်း11တချို့တွေကြတော့လည်း12ပေါ့နော်အကြမ်းဖျားပဲသဘန်ရမယ်ဆိုရင်တော့ဒီ moisture ကတော့ moisture percentage က10 to 12လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အာဖရိကပေါ့နော်အာဖရိကဆိုတာထက်အထူးသဖြင့်အီသီယိုးပီးယားမှာဆိုရင်တော့ဒီ risk bet တရားနေပြီးတော့သူတို့ကတစ်ဘက်နဲ့3ရက်4ရက်လောက်မှာဆိုရင်သူတို့ကဟိုဘက်ဒီလို plastic အနေရောင်ပုံစံမျိုးတွေရှိရပေါ့နော်စကား plastic အနေရောင်တွေပေါ့နော်အဲ့ဒီဘက်ကိုသူတို့ထပ်ပြီးတော့ရွှေ့ကြတယ်ရွှေ့ပြီးတော့အဲ့လိုပဲပုံမှန်တိုင်းပဲ risk bet ဒီမှာလမ်းတယ်လို့ပဲ4နာရီကြာတစ်ခါ5နာရီကြာတစ်ခါလောက်မှာအမြဲတမ်း
သူတို့ပြန်ပြီးတော့ဒီအထက်အောက်လန်ပေးတယ်အဲ့လိုအဲ့အတော်တင်မှာလဲဒီပုတ်ပုတ်တာတို့မကောင်းတာတို့မူတက်လာတာတို့ဆိုရင်သူတို့ပြန်ပြီးတော့တန့်စင်နေပေါ့နော်ဒါပေမဲ့ကျန်တဲ့နိုင်ငံတွေမှာတော့ဒီ respect တစ်ခုတည်းနဲ့ worker ပုံမှာ land တစ်ခုတည်းနဲ့အဲ့ဒါနဲ့ပဲပြီးကြတယ်ပေါ့နော် coffee 6ပြီးပေါ့နော်6ပြီးဆိုရင် mailing station ကိုယူလာကြတယ် mailing station ကိုယူလာပြီးတော့ခွန်ခွာတဲ့ဆက်ပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုရင်ခူမရှင်လို့ခေါ်တယ်ပေါ့နော်အဲအခွန်ခွာတဲ့စက်တွေကိုထည့်လိုက်တယ်ထည့်လိုက်ပြီးတော့နောက်ဆုံးအပေါ်မှာရှိတဲ့အခွန်တွေအကုန်လုံးကိုခွာလိုက်တယ်ပေါ့နော်ခွာလိုက်တယ်ခွာပြီးတော့အဲခွာပြီးရင်လည်းစက်နဲ့ခွာတဲ့အတွက်ကြောင့်ခါကြရင်အသီးလေးတွေကဘလို့ပွဲသွားတာလို့မလားတော့ရှိရပါတော့အဲ့အရာတွေကိုဒီတချို့နေရာတွေဒီမှာကြတော့ဆက်နဲ့ပြန်ပြီးတော့တန့်စင်လို့တချို့သူတို့ပြည်အီသီယိုးပီးယားမှာတော့သူတို့ကလက်နဲ့ပြန်ပြီးတော့တန့်စင်တာကိုတွေ့ရလိမ့်မယ်အဲနောက်ဆုံးမှာတော့ကျွန်တော်တို့လိုချင်တဲ့ green coffee လေးကိုရပြီပေါ့နော်ကျွန်တော် flavor profile လေးတစ်ချက်ပြောပြပါမယ်ပေါ့နော်ဒီရဲ့ dry process ကပဲ flavor profile ကိုရနိုင်မလို့ဆိုတော့အထူးသဖြင့် berry note တွေကိုပဲရနိုင်တယ်အဲ berry ဖြစ်မလို့ဆိုတော့ strawberry raspberry ဒီ blueberryပြီးတော့ coffee cherry ပေါ့နော်အဲ့ရဲ့ note တွေကိုပဲရနိုင်တယ်လို့ခါကြရင်လေ floral note လေးတွေလည်းပါလာတတ်တယ်ပေါ့နော်ဒါကတော့သူ့ရဲ့ coffee note ပါပဲပေါ့အဲဒီ note လေးတွေပြီးတော့နောက်ဆုံးတော့ကျွန်တော်ထုတ်ပေးတာလေးတစ်ချက်ပြောပြပေးပါတော့ခုန green coffee တွေရလာပြီအဲ့ green coffee တွေကိုတော့ကျွန်တော်တို့ဒီထုတ်ပေးတဲ့အဆင့်ဒီကိုတွားတယ်ပေါ့နော်ထုတ်ပေးတဲ့အချိန်မှာလည်းနှစ်ထပ်လောက်ရတယ်ပထမဆုံးတစ်ထပ်ကကိုနီအေးဖြစ်တယ်လို့အတွင်းထဲမှာတော့ plastic နဲ့ထည့်ပြီးတော့ကျွန်တော်တို့packaging လောက်ရတယ်ပေါ့နော်အဲ့ဒါပြီးတော့ဒီ company ရဲ့သူတို့တစိုက်တီကိုရိုင်းနေပြီးတော့ကိုရောင်ထဲမှာထည့်တယ်အဲ့ဒါကတော့သူတို့ကဘာအနေအထားကိုပို့ဖို့အတွက် ready ဖြစ်ပြီလို့ကျွန်တော်တို့ပြောလို့ရတယ်ဟုတ်ပါပြီဒါကတော့ drying process လေးပါ dry fermented net word fermented အကြောင်းလေးကိုကျွန်တော်ရှင်းပြပေးမှာပေါ့နော်ဟုတ်ပြီကျွန်တော်တို့က specialty တော့ပဲဆိုတော့ coffee ရတော့ selective picking မယ်coffee cherry ကိုခူလာပြီဆိုရင်တော့ကျွန်တော်တို့ကဒီ washing station ကိုယူလာတယ်ယူလာပြီးတော့ရေထဲကိုထည့်လိုက်တယ်ပေါ့နော်ထည့်ပြီးတော့မြုပ်သွားတဲ့အသီးကတော့ကျွန်တော်တို့ကောင်းတဲ့အသီးပေါ်လာတဲ့အသီးကတော့ defective ဖြစ်နေတဲ့အသီးလို့ကျွန်တော်တို့သတ်မှတ်လို့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ drying process မှာကြတော့ကျွန်တော်တို့ရေထဲမှာထည့်ပြီးတော့ဆေးကြောတန့်စင်ပြီးတော့တခါတယ် respect တွေကိုတခါတယ်လှန်တခါတယ်တင်လှမ်းနေပေါ့နော်ဒါပေမဲ့လေဒီ work process မှာကြတော့ကျွန်တော်တို့က coffee cherry တွေကိုဒီရေထဲမှာအကြံပြရမယ်ပြောရမယ်ဆိုရင်တော့24နာရီကနေ92နာရီအတွင်းကျွန်တော်တို့က coffee cherry တွေကိုရေထဲမှာထားထားလို့ရတယ်ပေါ့နော်အဲခုနောက်ပိုင်းမှာကြတော့ဒီ coffee producer တွေကအဲ့လောက်မထားတော့ဘဲနဲ့တညလောက်ပဲတိတ်ကြတယ်ပေါ့နော်7နာရီဒါမှမဟုတ်12နာရီလောက်ပဲတိတ်ကြပြီးတော့နောက်တနည်းရမှာဆိုရင်တော့သူတို့ကကော်ဖီကို deepers လို့ကြားတယ်ပေါ့နော်ဥပမာအဖြစ်ပြောရမယ်ဆိုရင်တော့ကျွန်တော်တို့ကကော်ဖီကိုဒီနေ့ခူးလာတယ်ခူးလာပြီးတော့ညနေအပြီးမှာစေချောတန့်စင်ပြီးတော့ရေထဲမှာပဲထားခဲ့တယ်ပေါ့နော်ထားခဲ့ပြီးတော့နောက်တနည်းမနက်မှာတော့ဒီကော်ဖီကိုစပြီးတော့ deepers လို့ပြီးပေါ့နော် deepers လို့ထားကြတော့အခွန်စခွာတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီအခွန်ခွာတာကိုမပြောခင်ဒီ coffee cherry လေးကိုကျွန်တော်တစ်ချက်ရှင်းပြမှာပေါ့နော် coffee cherry လေးကတော့ပထမဦးဆုံးမှာဆိုရင်တော့ outer skin ရှိတယ် outer skin ပြီးတော့ဒီ pulp pulp ပေါ့နော် pulp လို့ခေါ်တဲ့ဒီဘယ်လိုပြောမလဲအချိုတဲ့နဲ့ရေပုံစံမျိုးပေါ့နော်အဲ့လိုအလွှာတလွှာရှိတယ်ပြီးတော့ mucilla လို့ခေါ်တဲ့ဒီထွေးကြီးကြီးအလွှာတလွှာရှိတယ်ပြီးတော့ parchment layer ပြီးတော့ silver skin ပြီးတော့နောက်ဆုံးကတော့ကျွန်တော်တို့ green coffee ပေါ့နော်အဲ့ဒါလေးရှိတယ်ကျွန်တော်တို့ကဒီ deepot လုပ်တဲ့အချိန်အကြာတော့ဒီအပေါ်က outer skin ကိုပဲခွာတာပေါ့နော် outer skin နဲ့ဒီ pulp layer ကိုပဲခွာလိုက်တယ်ပေါ့နော်ဒီ mucilla ရဲ့ parchment layer ရဲ့ silver skin ရဲ့ green coffee ရတော့ကျွန်တော်တို့ fermentation tank ထဲမှာပါသွားတယ်ပေါ့နော်ပါသွားပြီးတော့အဲ့မှာပဲ drying process နဲ့ work process ကကွဲသွားတယ်ဘယ်လိုကွဲသွားတော့ဆိုတော့ drying process ဆိုရင်တော့ကျွန်တော်တို့ကရေမရောတော့ရေမထည့်တော့ဘူးနော်ရေမထည့်တော့ဘဲနဲ့ဒီတိုင်းပဲ fermentation လုပ်လိုက်တယ် work process မှာကျတော့ကျွန်တော်တို့ကရေထည့်ပြီးတော့ fermentation လုပ်တယ်ပေါ့နော်အဲ့လိုလုပ်တဲ့အချိန်မှာဒီ flavor profile ကနည်းနည်းလေးကွာပါတယ် drying fermentation လုပ်တဲ့
အဲအရာကကြတော့နည်းနည်းလေးအဲခြုံတဲ့ဘက်ကိုသွားပြီးတော့ဒီ word fermentation လုပ်တဲ့ညီရကြတော့နည်းနည်းလေးဒီ acidity ပေါ့နော်နည်းနည်းလေးချင်တဲ့ဘက်ကိုသွားတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့က fermentation လုပ်ရင်လေကျွန်တော်တို့ကဒီ20လီတာရာနေ82နာရီလောက်ထားလို့ရတယ်ပေါ့နော်ဒါပေမဲ့လေဒီနောက်ပိုင်းမှာကျတော့24နိုင်လောက်ပဲထားပြီးတော့နောက်တစ်ရက်မှာတော့ကျွန်တော်တို့ကစပြီးတော့ကော်ဖီတွေကိုအပေါ်ကမူစီလာပေါ့နော်ဒီချွဲချစ်ချစ်အရာတွေကိုစပြီးတော့ရင်နဲ့ပြန်ပြီးတော့စေချောတန့်စင်တယ်ပေါ့နော်အဲ့လိုစေချောတန့်စင်တဲ့အချိန်မှာလည်းအနည်းဆုံးရေကိုတော့သုံးထပ်လောက်စေရတယ်ပေါ့နော်စေပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီအပေါ်ကဒီ parchment layer နဲ့ silver skin နဲ့ green coffee bean ပါတဲ့ဥစားလေးပဲကြံခဲ့တယ်အဲ့လေးတွေကိုအဲ့ coffee bean လေးကိုယူလာပြီးတော့ဒီ softening machine လို့ခေါ်တဲ့ဒီ coffee အစီပုံစံမျိုးစကားပေါ့နော်အဲ့လိုစကားရှိတယ်ပေါ့နော်အဲ့ AS စကားပေါ်မှာတင်လိုက်ပြီဆိုရင်တင်ပြီးတော့ဒီလိုလက်နဲ့တက်လိုက်ပြီဆိုရင် coffee ကသူ့ရဲ့ site မှန်နေဆိုရင်တော့ဒီစကားလေးတွေကနေကျပြီးတော့ဒီကျန်တဲ့မကောင်းတာတို့ပေါ့နော်မကောင်းတာတို့ရိုင်းဆိုင်ကြီးနေတာတို့ပါလို့ဆိုရင်တော့အပေါ်မှာကျန်ခဲ့တယ်ကျန်ခဲ့ပြီးတော့အဲ့ဒါတွေကတော့ကျွန်တော်တို့ဆုံးပြစ်တယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ကအဲ့လို soft tin လုပ်ပြီးသွားပြီဆိုရင်ဒီအချောက်လန်းနေပေါ့နော်တချို့နေရာတွေမှာတော့ respect တွေမှာလန်းသလိုတချို့နေရာတွေကျတော့လေ green house ပုံစံမျိုးတွေမှာလန်းကြတယ်ပေါ့နော်အဲ respect တွေကတော့ကျွန်တော်တို့၄နိုင်ခြားတစ်ခါ၅နိုင်ခြားတစ်ခါလောက်မှာအမြဲတမ်းအထက်အောက်လန်းပေးနေရတယ်ပေါ့နော်အဲဒီ green house တွေလည်းအထူးထူပါပဲအမြဲတမ်းလန်းပေးနေရတယ်အဲဒါပေမဲ့လေ green house မှာကြတော့နည်းနည်းလေးအာသာချက်ကကြတော့ဒီဘယ်လိုပြောမလဲအပူချိန်ကို control လုပ်လို့ရတယ်ပေါ့နော်အပူချိန်ကို control လုပ်လို့ရတယ်လို့ပြီးတော့ကြတော့ရာသီဥတုကိုလည်းအရန်ကြီးကြောက်ရမလို့တော့ဘောနော်ဘယ်လိုဖြစ်တော့ဆိုတော့အဲ့လိုလေအရန်တိုက်တာတို့မိုးတစ်ခါတည်းကြာရင်အမှန်မထင်မဲ့မိုးရွာတာတို့ဘာလို့ဆိုရင်တော့ဒီ green house ကပို့ပြီးတော့အလုပ်ဖြစ်တယ်လို့ကျွန်တော်ကတော့မြင်တယ်ပေါ့နော်ဒါတော့ကျွန်တော်အမြင်ပေါ့နော်ဒါပေမဲ့လည်းဒါလည်းဒီအများအသုံးတာတော့မဟုတ်ဘူးပေါ့နော်တချို့နေရာတွေမှာသူတစ်ဖြစ် not America ဘက်ကနိုင်ငံတွေမှာတော့သုံးတာများကြတယ်ပေါ့နော်ဟုတ်ပြီဒီ coffee တွေကကြတော့အဲဒီအချောက်လှမ်းတာကကြတော့တစ်ဘက်ကနေနှစ်ဘက်အတွင်းမှာကြာနိုင်တယ်အဲ့ဒါကလည်းဒီရာသီဥတုအခြေအနေပေါ်မှာမူတည်ပြီးတော့အလောက်ကြာသွားနိုင်တယ်ပေါ့နော်ကျွန်တော်တို့က coffee ချောက်ပြီပေါ့နော် coffee ချောက်တာကလည်းဒီ coffee ကလုံးဝအချောက်တဲ့အထိတော့မဟုတ်ဘူးကျွန်တော် drying process မှာတော့ 10-12% လောက်ဒီဆူတိုင်းစားလေးကြံ့အောင်ထားတယ်ပေါ့နော်ဒီ wet process မှာကျတော့လေအဲကျွန်တော်တို့က 11%-12% ပေါ့နော်အရင် percentage ကတော့အရင်ခွာပါတာမဟုတ်ဘူးအလောက်လောက်လေးထားပြီးတော့ကျွန်တော်တို့ကတိန်းနေပေါ့နော်ဒီ coffee bean ကို6ပြီဆိုရင်ကျွန်တော်တို့ကဒီ mailing station ကိုယူလာတယ်ယူလာပြီးတော့ဒီ holding machine တွေကိုထည့်ပြီးတော့အပေါ်ကparchment layer ကိုခွာလိုက်တယ်ပေါ့နော်ခွာလိုက်ပြီးတော့နောက်ဆုံးမှကျွန်တော်တို့လိုချင်တဲ့ green coffee လေးရပြီပေါ့နော်အဲကျွန်တော်တခုမိခဲ့လို့ကျွန်တော်အရှိဘက်ကမပြောလိုက်ရဘူးအဲကျွန်တော်တို့က green coffee ဝယ်မယ်ဆိုရင်တတိပြုရမှာက green coffee နဲ့အတူတူပါလာလို့ရတာဆိုလို့ဒီအပေါ်က silver skin ပေါ့နော်အဲ့ဒါပဲရှိတယ်ဒီ parchment layer ကြီးပါလာမယ်ဆိုရင်တော့ဒါကအဲ quality မကောင်းတဲ့coffee တောင်ဟိုဒီဖက်တက်ဖြစ်နေတဲ့ coffee လို့ကျွန်တော်တို့သတ်မှတ်ယူလို့ရတယ်ပေါ့နော်ပြီးတော့ကျွန်တော်တို့က coffee green coffee လေးရပြီဆိုရင်ပုံမှန်တိုင်းပဲထုတ်ပို့ပြီးတော့ကိုရောင်ထဲမှာထားပြီးတော့ကဘာနေရာအနှံကိုပို့ဖို့အတွက် ready ဖြစ်ပြီလို့ကျွန်တော်တို့ကသတ်မှတ်ယူလို့ရပါတယ် steam wash လို့ခေါ်တဲ့တနည်းအားဖြင့် handy process ပေါ့နော်အဲ့ရဲ့အကြောင်းလေးကိုကျွန်တော်ရှင်းပြပေးမှာပေါ့နော်ကျွန်တော်handy process လို့ပဲသုံးလို့တော့မယ်ဟုတ်ပြီကျွန်တော်တို့က selective specialty တော့ပဲဆိုတော့ selective picking ပြီးတော့ကျွန်တော်တို့ washing station မှာမျိုးသက်အသီးလေးတွေကိုမှတေချာစိုက်မှန်တဲ့အသီးလေးကိုပဲတေချာရွေးတယ်ရွေးပြီးတော့7နာရီနဲ့12နာရီအတွင်းမှာ depot load ကိုလုပ်ရတယ်ပေါ့နော် depot load တဲ့ဒီအပေါ်ကအခုခွာတဲ့အချိန်မှလည်းအရှိက process မှာကျတော့ကျွန်တော်တို့ကအပေါ်ကဒီ outer skin နဲ့ pump layer ကိုပဲခွာ pump layer ကိုခွာလိုက်တယ်ပေါ့နော်ပါပြီးတော့ဒီမူစီလက်စ်နဲ့အဲ့ဒါနဲ့ drying fermentation wet fermentation ကွဲသွားတယ်ဒီ honey process မှာကျတော့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က outer scale ကိုပဲခွာလိုက်တယ်ခွာပြီးတော့အပေါ်က
မူစီလက်စ်ပေါ့နော်ဒီအပေါ်ကချွဲချစ်ချစ်ရှိတဲ့အရာပေါ့နော်အဲ့ဒါတွေကို 100% လောက်ကိုကြံအောင်ထားပြီးတော့ကျွန်တော်ဒီပေါ့လုတ်ပြီးတော့တခါတည်းဒီပေါ့လုတ်ပြီးရတယ်အဲ့ရဲ့အစီတွေကိုတခါတည်းအချောက်လန်းတဲ့နေရာကိုတခါတည်းယူလာတယ်အချောက်လန်းတဲ့နေရာမှာလည်းဒီ honey process က၃မျိုး꿰ွားတယ်ပေါ့နော်အဲ yellow red and black ပေါ့နော်ဒီ၃မျိုးရှိပါတယ်အဝါရောင်အနီရောင်ပြီးတော့အနက်ရောင်ပေါ့နော်အဲ၃မျိုးရှိပါတယ်ပြီးတော့ဒီအဝါရောင်အတွက်ကိုကြားတော့ကျွန်တော်မိုးကပုံစံမျိုးပေါ့နော်မိုးကပုံစံမျိုးဆိုတာထက်ဒီတာယာမိုးကပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးတွေကိုမှာတင်လဲနေကျွန်တော်ဟိုတစ်ခါကြရင်တွေ့ဘူးပါလိမ့်မယ်မိုးကဆိုပေမဲ့ရေတွေကတစ်ခါလေအောက်ကိုစိတ်ဝင်သွားတဲ့ဥစ္စာတွေရှိရပေါ့နော်အဲ့လိုမိုးကမဟုတ်ဖင်းနဲ့ကျွန်တော်တို့ကအနက်ရောင်ကမှအဲ့လိုချစ်ဆက်မိုးကပုံစံမျိုးပေါ့နော်အဲ့လိုပုံမှာတစ်ခါတည်းတင်လန်းတယ်တင်လန်းပြီးတော့ဒီအနီရောင်နဲ့အနက်ရောင်အတွက်ကိုကြတော့ကျွန်တော်တို့က green house ပုံစံမျိုးပုံမှာလှမ်းတယ်အဲ green house ပုံစံမျိုးနဲ့လှမ်းတယ်အောက်ကအခင်ရကြတော့တမန်သလင်းပုံမှာပဲကျွန်တော်တို့ခင်လှမ်းကြတာများတယ်ပေါ့နော်တိုင်မဲ့လေနော်အမျိုးမျိုး꿰ွားနိုင် 꿰 သွားနိုင်တယ်အထူးသဖြင့်အများသောအားဖြင့်ကတော့ကျွန်တော်တို့ကဒီတမန်သလင်းပုံမှာပဲဒီအနီရောင်နဲ့အနက်ရောင်ကိုလှမ်းတာများတယ်ဟုတ်ပြီအနီရောင်နဲ့အနက်ရောင်မှာကွာဝါးတာကြတော့ fermentation အဆင့်လေးတဆင့်ရှိသေးတယ်အဲ့ဒါကဘာလို့ဆိုတော့အဝါရောင်မှာကြတော့တခါတည်းယူလာပြီးတော့ဒီအနက်ရောင်ပလတ်စတစ်ပုံမှာတခါတည်းတင်ပြီးတော့လှမ်းလိုက်တယ်အနီရောင်နဲ့အနက်ရောင်မှာကျတော့အဲ့လိုမဟုတ်ဘဲနဲ့အရှိကအဲဒီဒီပေါ်လုပ်ပြီးယူလာတဲ့ coffee bean တွေကိုကျွန်တော်တို့ကဒီ greenhouse ထဲမှာထည့်ပြီးတော့အပုံလိုက်လေးတွေထားလိုက်တယ်ပေါ့နော်ကျွန်တော်ပြောရမယ်ဆိုရင်ဒါလေ fermentation တစ်ခု fermentation အဆင့်တစ်ခုလို့ကျွန်တော်ကတော့မြင်နေပေါ့နော်ပြီးတော့နောက်တစ်နေ့မှာတော့ဒီစပြီးတော့အဲ့ coffee တွေကိုစပြီးတော့တမန်သလင်းပုံမှာဖြန့်ပြီးလှမ်းပြီးပေါ့နော်လှမ်းတဲ့ချိန်မှာလည်း6ဖို့အတွက်ဆိုရင်တော့အဝါရောင်အတွက်ဆိုရင်တော့ဒီဘက်ကနေနှစ်ပတ်နဲ့ခြားထဲမှာဆိုရင်6ပြီပေါ့နော်ဒါကလည်းရာဒီယူရူပုံမှာမူတည်ပြီးတော့꿰သွားနိုင်တယ်အနီရောင်နဲ့အနက်ရောင်ကြားတော့အနီရောင်အတွက်ဆိုရင်တော့နှစ်ပတ်လောက်နဲ့ဆိုရင်အဆင်ပြေပြီသူတို့လိုချင်တဲ့ moisture percentage နဲ့ဆိုရင်အနီရောင်အဆင့်ကရပြီပေါ့နော်ဒါပေမဲ့အနက်ရောင်အတွက်ဆိုတော့ဆိုရင်ကြတော့နှစ်ဘက်ကနေ၃ဘက်လောက်ထိပို့ပြီးတော့ကြာသွားတယ်အဲ့ဒါကြောင့်မို့လဲ yellow red black ဒီ process မှာဆိုရင်ဒီ black process ကပို့ပြီးတော့ general process တွေတဲ့ဈေးကြီးနေတာကိုတွေ့ရလိမ့်မယ်ပေါ့နော်တို့တို့ရဲ့ flavor profile လေးတစ်ချက်ပြောပြလိုက်ပေါ့နော်ဒီ yellow process ကကြတော့ဘာနဲ့ဆင်တုံးဆိုတော့ကျွန်တော် wash process နဲ့ဆင်တဲ့အတွက်ကြောင့်နည်းနည်းလေးဆင်ရုံမလေးဖြစ်တယ်ပေါ့နော်ဆင်တဲ့အတွက်ကြောင့်နည်းနည်းလေး fruity အရသာလေးဖြစ်နေမယ်အနီရောင်မှာဆိုရင်တော့နည်းနည်းလေးချိုတဲ့ဘက်ကိုသွားမယ်သွားပြီးတော့အနက်ရောင်အတွက်ဆိုရင်တော့သူကတော့သူ့ရဲ့ coffee note လေးက berry note လေးတွေမှာရပြန်ရပြီးတော့ဒီသူ့ရဲ့ body ကတော့နည်းနည်းလေးအဲ creamy creamy ဖြစ်တဲ့ဘက်ပေါ့နော်အဲ့ရဲ့ပုံစံမျိုးလေးမှာသွားမယ်ဘာနဲ့သွားဆင်နိုင်မလို့ဆိုတော့ကျွန်တော်တို့ကdrying process เนี่ยเนเนลีตั้วซินมั้ยแล้วดี drying process เนี่ยดี handy process black เนี่ยอ่ะตอกไล่ตาเนี่ยblue เนเนลีတော့ซินดูโยมาဖြစ်နေมั้ยဒါပေမဲ့ဒီ after days มาจ้ะတော့꿰ွားလိမ့်မယ်ဗောနော်ဟုတ်ပြီဒီ handy process ကို Benny มาအစိုက်များတော့ဆိုရင်တော့ Central America နိုင်ငံတွေမှာစိုက်တာများတယ်အထူးသဖြင့် El Salvador နဲ့ Costa Rica ပေါ့နော် Costa Rica ကတော့2015နောက်ပိုင်းမှာတွင်တွင်ကြဲကြဲကြီးကိုသူ့ရဲ့နိုင်ငံအနှံ့မှာဒီ honey process ကိုစပြီးတော့တွင်တွင်ကြဲကြဲလှုပ်ဆောင်နေတာဒါနေအခုဆိုရင်တော့ဒီ Costa Rica honey process မှာတော်တော်လေးနာမည်ကြီးတဲ့နိုင်ငံလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့ကဒီ coffee က6ပြီပေါ့နော်6ပြီဆိုရင်သူ့ရဲ့ moisture percentage ကတော့11 to 12% လောက်ထားရတယ်အဲ့ဒါပြီးရနဲ့ကျွန်တော်တို့က mailing station ကိုတက်မြှုပ်သွားတော့ဘူးမယူသွားတော့ဘဲနဲ့သူ့ကိုဒီတိုင်းပဲ packaging လုပ်ထားတယ် packaging လုပ်ထားတယ်ဆိုတာဒီတိုင်းလေးပဲတူလောင်ထားတယ်တူလောင်ထားပြီးမှကျွန်တော်တို့ produce buyer တွေကနေပြီးတော့ငါတလောက်လိုရယ်ဆိုမှအဲ့ကနေစပြီးဖွင့်ပြီးမှသူတို့က
ဒီ green coffee လေးကိုထုတ်တယ်ပေါ့နော်ဟုတ်ပါပြီဒါကတော့ honey process လေးပါ wasted the whole one အဲ့လိုခေါ်တယ်ပေါ့နော်အဲ့ဒါကIndonesia နိုင်ငံတနိုင်ငံမှာပဲတုံးတယ် process ပေါ့နော်အဲ့ process လေးကိုကျွန်တော်ရှင်းပြပေးပါဘောနော်အဲ့ကောင်ကလည်းကျွန်တော်တို့က specialty အတွက်ပဲဆိုတော့ selective ပဲ selective picking ပဲပြီးတော့ရေထဲမှာထည့်တယ်ထည့်ပြီးတော့မြုပ်တဲ့အသီးတွေကိုပဲကျွန်တော်တို့ကတညအသိတယ်ဗောနော်တညရှင်းနိုင်ရနေ7နိုင်လောက်ကြာတယ်နောက်တနေ့မှာတော့ကျွန်တော်တို့ကဒီပေါ်လုတ်တယ်အခွန်တွေကိုခွာလိုက်တယ်ဗောနော်ကျွန်တော်တို့ကအခွန်ခွာတဲ့အချိန်မှာလဲဒီအပေါ်က outer skin ပဲ outer skin နဲ့ prep layer ကိုတော့ခွာလိုက်တယ်ဘာနဲ့ကျွန်တော်တို့ process တွေထဲမှာဘာနဲ့သွားဆင်လုံးဆိုတော့ကျွန်တော်တို့wort fermentation process နဲ့သွားဆင်တယ်ပြီးတော့ကျွန်တော်တို့ကဒီ fermentation tank ထဲမှာရှင်နဲ့ရှင်ထည့်ပြီးတော့fermentation ကိုတည့်ရက်ပေါ့နော်24နာရီလောက်လိုက်တယ်လောက်ပြီးတော့နောက်တည့်ရက်မှာတော့ကျွန်တော်တို့ကဈေးစေကြောတန်ဆင်တယ်တန်ဆင်ပြီးတော့အချောက်လန်းလိုက်တယ်ပေါ့နော်အချောက်လန်းတဲ့အချိန်မှာလဲကျွန်တော်တို့ကဒီတချို့တွေကြတော့လဲဒီ plastic အနက်ရောင်ပုံစံမျိုးတွေမှာလန်းသလိုတချို့တွေကြတော့လဲဒီတမန်သလင်းပုံမှာပဲလန်းကြတယ်ပေါ့နော်လန်းပြီးတော့သူကတော့ဒီ5ရက်6ရက်ပေါ့နော်တပတ်လောက်ပဲလန်းတယ်လန်းပြီးတော့moisture percentage ကတော့သူက35လောက်မှာထားတယ်ဗောနော်ထားတယ်ဘယ်လိုပြောမအရင်လည်းမဆိုးသလိုအရင်လည်းမချောက်ဘူးဗောနော်အဲ့အဲ့လောက်မှာထားပြီးတော့သူကဒီ milling station ကိုယူလာပြီးတော့cooling machine ကိုထည့်ပြီးတော့အပေါ်ကအခွန်ကိုဒီ parchment layer ကိုခွာလိုက်တယ်ခွာပြီးတော့အဲ့ green coffee လေးကိုပြန်တန့်စင်ပြီးတော့ redrain ပြန်လုပ်တယ်ဗောနော်အချောက်ထက်ခဲ့အဲ့အချောက်ထက်ခဲ့တဲ့အချိန်မှာတော့ဒီ moisture percentage က12လောက်ပဲကျန်တော့တယ်ပေါ့နော်အဲ့အချောက်ခဲ့တဲ့အချိန်ကလည်းတရက်တာမို့နှစ်ရက်လောက်ပဲသူတို့ထပ်ပြီးတော့အချောက်ခဲ့နေပေါ့နော်ဒါကလည်းဒီ wasted ဟူကတော့ဒီပြောမယ်ဆိုရင်ပုံမှန်တိုင်းဆိုရင်တော့ပုံမှန် process ဒီမှာတော့တခါတည်းအချောက်ခံလိုက်တဲ့အချိန်မှာတခါတည်းပြီးသွားပြီပေါ့နော်ဒီမှာကျတော့ wasted ဟူမှာကျတော့အဲ့လိုမဟုတ်ပြော့ပဲနဲ့သူကအချောက်ခံတာကနှစ်ဆင့်ဖြစ်ပြီးတော့ကျွန်တော်တို့ဒီပထမဆုံးအဆင့်မှာဆိုရင်တော့အပေါ်က parchment layer နဲ့အချောက်ခံတယ်လို့ဒုတိယအဆင့်မှာတော့သူက green coffee ကိုပဲအချောက်ခံတယ်ပေါ့နော်အဲ့ဒါပါပဲဒီ wasted ဟူလေးကတော့အဲ့ဒါပါပဲ wash ကညာရှိသေးတယ်ပေါ့နော်အဲ့ဒါကလည်းကျွန်တော်မပြောမထပ်ပြီးတော့မရှင်းပြတော့တာဆိုတော့ကဘာကြောင့်လဲဆိုတော့ကျွန်တော်တို့က process နဲ့အရှိကကျွန်တော်ပြောခဲ့တဲ့ process ဒီမှာဘာ process နဲ့သွားဆင်လို့ဆိုတော့ကျွန်တော်တို့က wort fermentation နဲ့သွားဆင်တယ်အဲ့ဒါကိုမှသူကရေဆေးတဲ့အချိန်မှာပုံမှန်ဆိုင်ဆိုရင်တော့ကျွန်တော်တို့ကfermentation လုပ်ပြီးတော့ရေဆေးလိုက်တယ်ပေါ့နော်ဒီအဲ့ကျွန်တော်တို့ wort fermentation မှာဆိုရင် fermentation လုပ်ပြီးတော့ရေဆေးတယ်၃ခေါက်လောက်ဆေးတယ်ဆေးပြီးတော့ဒီ wash ကညာမှာကျတော့နောက်တစ်ဆင့်ရှိသေးတယ်ဒီလို canneling ခေါ်တယ်ဘယ်လိုပြောမလဲဒီလိုမြောင်းသေးသေးလေးတွေပေါ့နော်မြောင်းသေးသေးလေးထဲမှာဒီရေကိုတန့်စင်တဲ့ရေကိုလွတ်ထားတယ်လွတ်ထားပြီးတော့အဲ coffee seed တွေကိုထည့်လိုက်တယ်ပေါ့နော်အဲအချိန်မှာဒီလူ5ယောက်6ယောက်ဒါမှမဟုတ်ဒီတစ်ဖက်ကစပြီးတော့အဲ့လိုသူကထပ်ပြီးတော့တန့်ရှင်းထပ်ပြီးတော့တန့်အောင်ထပ်လုပ်တယ်ပေါ့နော်အဲ့ဒါပဲကြွားပါတယ် general process ကြီးအကုန်လုံးကအတူတူပဲဆိုတော့ကျွန်တော်ကဒီ wasted ကညာကိုထပ်မရှင်းပြတော့တာပေါ့နော်ဟုတ်ပါပြီပြီးတော့ကျွန်တော်ဒီ process နဲ့ဆိုရင် coffee process တွေကကုန်တလောက်ရှိသွားပြီပေါ့နော်ကုန်လဲကုန်ပြီလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အဲပြီးတော့နောက်တစ်ခုရှိသေးတာကဒီ mechanical process ကျန်သေးတယ် account ကတော့ commercial address ဆိုတော့ကျွန်တော်ကြကြဝင်းကြီးတော့မပြောနေတော့ဘူးအတူတူပဲပြောလိုက်တယ်မြေသူကတော့ဒီ mechanical ဆိုတဲ့အတိုင်းပဲဒီ set တွေနဲ့ပဲတစ်ခါတည်းခူးလာတယ်ခူးလာပြီးတော့အစိမ်းတွေရောမှဲ့တာတွေရောမမှဲ့တာတွေရောအကုန်လုံးကိုရေဆေးတယ်ဆေးပြီးတော့အခွန်တွေခွာလိုက်တယ်ခွာပြီးတော့တခါတည်းရေ fermentation မလုပ်ဖက်နဲ့ရေဒီတခါတည်းဆေးပြလိုက်တယ်ဆက်နေပဲဆေးပြီးတော့အချောက်ခံတာလည်းဆက်နေပဲအချောက်ခံချောက်ခံပြီးတော့ဒီ moisture ကတော့ 12% လောက်ပဲထားတယ်ပေါ့နော်ပြီးတော့အဲ့ဒါကတုံးလို့ရပြီဆိုတော့ဒီ process ကတော့ကျွန်တော်ထည့်ပြီးတော့မရှင်းပြတော့ဘူးပေါ့နော်အဲ့ဒါကောင်ကတော့ဒီအထူးသဖြင့် commercial တွေအတွက်ပဲဆိုတော့ကျွန်တော်ကောင်းကောင်းကြီးမပြောချင်တော့ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲဒီတွေ့ဘူးမှာပါတွေ့ဘူးမှာပါဆိုတော့မြန်မာနိုင်ငံမှာတော့မှရှိတယ်ပေါ့နော်ဘယ်လိုလို့ဆိုတော့ 100% Africa ပဲတွေ့ဘူးမှာပါဘာလို့ဆိုတော့ copy ဒီကျွန်တော်တို့ supermarket တွေပဲပါ supermarket တို့ကျွန်တော်တို့ဂျန်နေနေရာတွေပဲတွားတယ်ပေါ့နော်
အဲ coffee ကိုကြည့်လိုက် 100% arabic ကပဲဒါပေမဲ့လေဘာကြောင့် coffee ဆိုင်ဒီမှာတောက်တဲ့ coffee နဲ့အဲဥမာဒီမြန်မာနိုင်ငံမှာဆိုရင် glow ပေါ့နော် glow ပုံစံမျိုးမှာဆိုရင်ကျွန်တော်ကတော့ recommend ပေးတာ cafe glow ပေါ့နော်အဲ့မှာတောက်တဲ့ coffee နဲ့ဒီကျန်တဲ့ဒီကျွန်တော် super market တို့ဘာလို့ဝယ်ရတဲ့ coffee နဲ့ဘာတွေကွာတော့ပေါ့အဲကိုကိုတာစဉ်းစားကြည့်ပေါ့နော်ဘာလို့ဆိုတော့ 100% arabic ပဲဒါပေမဲ့ဒီခုနက mechanical အဲနဲ့လုတ်တဲ့အချိန်မှာထွက်လာတဲ့ဒီ coffee တွေပြီးတော့ဒီ 100% arabic ဘာတွေရှိသေးတုံးဆိုတော့မှတ်မိအောင်မနေတူတယ်ကျွန်တော်တို့ကအကော်ဖီအသီးလေးကိုခူးလာတယ်ခူးလာပြီးတော့ရေမြုပ်သွားတဲ့ဥစ္စာကိုကျွန်တော်တို့ကဖယ်တယ်ပေါ့နော် specialty အတွက်ဖယ်ပြီးတော့ပေါ်လာတဲ့အသီးတွေကလဲဒါတာတွေကလဲအာဖရိကတွေပဲလေဒါပေမဲ့လည်းအကောင်ကြီးက defected ဖြစ်နေတဲ့အသီးတွေဆိုရတဲ့အတွက်ကြောင့်ကော်ဖီအရသာကအရန်ကိုကွာသွားတာကိုတွေ့ရလိမ့်မယ်ပေါ့နော်အဲဒါကြောင့်ကျွန်တော်အများဒီ mechanical နဲ့ပတ်သက် mechanical process နဲ့ပတ်သက်တာကိုကျွန်တော်အရင်မပြောတော့တာပေါ့နော်ဟုတ်ပြီကျွန်တော် process တွေအားလုံးကိုထပ်ပြီးတော့ခြုံလိုက်မယ်ဆိုရင်တော့ကျွန်တော် drying process ဒါမှမဟုတ် natural process ရှိတယ် wet process မှာဆိုရင်တော့ဗားရီကွဲသွားတော့ဆိုတော့ကျွန်တော်တို့က wet fermented dry fermented wetted canner ပြီးတော့ semi wet လို့ခေါ်တဲ့ hand process ပြီးတော့ wetted ဟူပေါ့နော်ဒီ၅ခုကတော့ကျွန်တော်တို့ဒီ wet process ပေါ့နော်နောက်တစ်ခုကထပ်ပေါင်းမယ်ဆိုရင်တော့ဒီ mechanical processing ပေါ့နော် mechanical wet processing ပေါ့နော်ဒါကတော့ကျွန်တော် special detail ကိုမထည့်တော့ပေါ့နော်ဘယ်လောက်ပါပဲပေါ့ဟုတ်ပြီကျွန်တော်နောက်ပတ်ဒီမှာလဲကျွန်တော် coffee နဲ့ပတ်သက်တဲ့ knowledge တွေကိုထပ်ပြီးတော့ရှင်းပြပါမယ်ဒီဘက်တော့တလောက်ပါပဲအားလုံးပဲ peace ပါပြီးတော့ကျွန်တော်တို့လိုချင်တဲ့ပျော်ရွှင်တဲ့အချိန်တွေအများဆုံးရောက်လာပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ပြီးတော့ကျွန်တော်ရဲ့ page လေးကိုလည်း like and follow လေးလုပ်ပေးဖို့မမေ့ပါနဲ့အားလုံးကိုယ်လေးကျေးဇူးအများကြီးတင်ပါတယ်